မြန်မာနိုင်ငံအနှံ့မှာရိုးဆောင်ဥပဒေကျန်းကိုထောက်ခံတဲ့လက်မှတ်ပေါင်း3သန်းနီးပါးရှိနေပြီဖြစ်တာမို့လွတ်တော်ကိုထောက်ခံလက်မှတ်2သန်းကျော်တင်ပြထားတယ်လို့အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့က CRO ကဇူလိုင်24ရက်နေ့မှာမိန့်ကြားလိုက်ပါတယ်။ပြည်သူအသံကိုလေးစားရင်ရိုးဆောင်ဥပဒေကိုအတည်ပြုဖို့လွတ်တော်ကလှုပ်ဆောင်ပေးရမှာဖြစ်ပြီးဥပဒေကျန်းအတည်ပြုနိုင်ရေးနည်းလမ်းတွေကိုရှာဖွေနေတယ်လို့အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဗဟိုကအရှင်ဆန္ဒသီရိကမိန့်ပါတယ်။ဒါကညီလာခံတက်လာတဲ့တန်ခါပေါင်း1530လုံးနဲ့တင်းတင်းကျပ်ကျပ်ထဲသဘောတူထောက်ခံချက်အရဆောင်ရွက်ကြပါ။အဲဒီ TV ဆရာတော်တို့ဆရာတော်ဥရာသူတို့ဆိုတာဥဆောင်ဆရာတော်ညီလေးမှာအပါဝင်ဖြစ်ပါတယ်။လွတ်တော်ဒီမိုကရေစီလေးကိုလက်ရှိကျင်ညာချက်6မိနစ်2013ထုတ်ပြန်လာပြီပါပြီ။အဲဒါမျိုးဆောင်ပြည်နယ်ပတ်သက်ပြီးတော့ဆောင်ရွက်မဲ့အစီအစဉ်တွေဆောင်ရွက်ပြီးတဲ့အခြေအနေတွေဆက်လက်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေကျေးဇူးတင်ပါတယ်ပေါ့နော်အခုလေးလက်ရှိတွတ်တော်လည်းနှစ်သန်းကျော်တင်ပြထားပြီးပါတယ်။ဟောဒီနိုင်ငံရဲ့ဖွံ့ဖြိုးတိုးပွားဥပဒေရလွတ်တော်တို့ဥပဒေတစ်ခုပြုဖို့ဆိုတာလွတ်တော်ကသာလေလွတ်တော်ကိုယ်စားလှယ်ဆွေးနွေးလွတ်တော်ကသာဒီပြုရမယ်အဲခြေကံဥပဒေမှာပြဋ္ဌာန်းထားပါတယ်။အခုပြည်သူတွေကဒီဥပဒေကိုအတည်ပြုဖို့အတွက်လက်မထိုးတာမဟုတ်ပါဘူး။အဲဒီနိုင်ငံမှာရဲ့တွတ်တော်ရဲ့ဆောင်းမှုခုရှိပါတယ်။ပြည်သူတန်လွတ်တော်တန်ပြည်သူဆန္ဒလွတ်တော်ဆန္ဒပြည်သူဆန္ဒကိုလွတ်တော်ကပေါ်ဆောင်ရွက်ဆိုတဲ့အတိုင်းဒီနိုင်ငံမှာရှိနေတဲ့လွတ်တော်တွေမှာရှိနေတဲ့လွတ်တော်ကိုယ်စားလှယ်တွေဒီပြည်သူကိုစားလွတ်တော်တွေမှာဝင်ရောက်ပြီးတော့ပြည်သူရဲ့ဆန္ဒပြည်သူရဲ့လူအချက်တွေကိုအကောင့်ထည့်ဖော်ပြရမယ်ပြည်သူကိုယ်စားလှယ်တွေဖြစ်ပါတယ်။အဲ့တော့ပြည်သူရဲ့လူလားတောင်းတချက်ကိုဒါပြည်သူလွတ်တော်ကိုယ်စားလှယ်တွေကိုပြင်ပြတာ။ဒါကိုပြည်သူကိုယ်စားလွတ်တော်ကိုယ်စားလှယ်တွေရဲ့လွတ်တော်တွေမှာဥပဒေနည်းလမ်းတကျအကောင့်ထည့်ဖော်ပြရမှာဖြစ်တယ်။ဟောအတိမဖြစ်ခဲ့ဘူးဆိုတဲ့အဲစကားကိုဖြေရတဲ့စာရင်အတိဖြစ်အောင်ဘယ်လိုပူပေါင်းပြီးတော့ဆောင်ရွက်မယ်ဆိုတဲ့နည်းလမ်းကိုရှာဖွေနေပါတယ်။ဒါဒီဥပဒေဒီလူတုံးတယောက်ပုဂ္ဂိုလ်အစုအဖွဲ့နဲ့အခြားဘာသာရုံတိုက်ခိုက်ထားတာမျိုးအမုန်းတရားတွေနဲ့ဆောင်းထားတာမဟုတ်ဘဲနဲ့မြန်မာနိုင်ငံလုံးမှာရှိတဲ့တိုင်းသားပေါင်းစုံမျိုးပေါင်းစုံညီညွတ်ညွတ်နဲ့အစဉ်တစ်ပြေးညီညွတ်စွာနေထိုင်သွားနိုင်မှုတွေရည်ရွယ်ထားတဲ့အတွက်ဖြစ်နိုင်စရာမရှိဘူးလို့ဆိုတာ။ရိုးဆောင်ဥပဒေပြဋ္ဌာန်းတာရေးအတွက်လုပ်ငန်းစဉ်နဲ့ရဖြစ်တဲ့ဥပဒေကျမ်းကိုထောက်ခံမှုရှိအောင်ပြည်သူနဲ့နိုင်ငံရေးသမားတွေအစိုးရတွေကိုစည်းရုံးပြီးထောက်ခံလက်မှတ်ရယူဖို့နဲ့ဥရေချမ်းအတွက်မူကျမ်းရေးဆွဲဖို့အလုံယုံဆွေးနွေးပွဲတွေပြုလုပ်ပြီးရလက်တွေကိုလွတ်တော်ကိုတင်ပြဖို့ဇူလိုင်23ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အငင်းပွားဝေရာဖြစ်နေတဲ့ရိုးဆောင်ဥရေချမ်းနဲ့ပတ်သက်ပြီးကိုးကွယ်ယုံကြည်မှုကွဲပြားတဲ့တိုင်းရင်းသားတွေအချင်းချင်းကြားစိတ်ဝမ်းကွဲစေမယ့်ဥရေမဟုတ်ဘူးလို့ဆရာတော်ကညင်းဆိုလိုက်ပြီးပြိပက္ခတွေကိုဘာသာရေးအတွင်ဆောင်ပြီးမဖန်တီးကြဖို့မိန့်ကြားခဲ့ပါတယ်။